2022စက်တင်ဘာ15ရက်မှ2022မတ်လ6ရက်အထိမြန်မာနိုင်ငံတော်ဗဟိုဘဏ်ကရည်ညွှန်းနှုန်းအတိုင်းစားအုပ်စီလုပ်ငန်းရှင်တွေထံအမေရိကန်ဒေါ်လာ82သန်းရောင်းချပေးခဲ့တယ်လို့စီကုံတင်နှင့်စီလုပ်ငန်းရှင်များအသင်း MEOD ဥက္ကဋ္ဌဦးစန်းလင်းကပြောပါတယ်ဒေါ်လာ82သန်းအနက်က59သန်းနဲ့ညီများတဲ့ပမာဏကိုအသင်းရဲ့ကြီးကျက်မှုနဲ့အတူစားသုံးစီစုစုပေါင်း45,208.9တန်ဖြန့်ဖြူးရောင်းချပေးနိုင်ခဲ့ပြီးကုမ္ပဏီတွေကိုစားသုံးစီ18,051.13တန်ကိုဖြန့်ဖြူးရောင်းချပေးခဲ့တယ်လို့၎င်းကဆိုပါတယ်အဆိုပါနိုင်ငံခြားငွေနဲ့တင်သွင်းခဲ့တဲ့စီတွေကိုရန်ကုန်နေပြီးတော့အပါအဝင်တိုင်းဒေသကြီးနဲ့ပြည်နယ်တွေကလုပ်ငန်းရှင်တွေထံ MEOTA အသင်းခွဲတွေကတဆင့်ရောင်းချပေးခြင်းနဲ့ဈေးကားတွေနဲ့ရောင်းချပေးခြင်းတွေကိုဆောင်ရွက်ခဲ့တယ်လို့ဦးစန်းလင်းကစပြောပါတယ်လက်ရှိမှာနိုင်ငံတော်ကချမှတ်ထားတဲ့မူဝါဒအတိုင်းပြည်ပကနေတက်လာကိုစားအုံးစီတန်ချိန်9000ထက်ပိုမသွင်းဖို့ဆောင်ရွက်နေပြီး Edible Wine Industry Value Chain နဲ့စားအုံးစီကဏ္ဍတစ်ခုလုံးဖွံ့ဖြိုးတိုးတက်ရေးတို့မှာပါဝင်သွားဖို့အစီအမံတွေချမှတ်သွားမယ်လို့ဆိုပါတယ်ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျောက်ဦးစိုးသိန်းကလည်းစီထွက်သီးနှံများစွာစိုက်ပျိုးထုတ်လုပ်မှုဖြင့်ပြည်ပကိုတင်ပို့ခြင်းပြည်တွင်းစီကြိတ်ခွဲထုတ်လုပ်ခြင်းတွေကိုတပြိုင်တည်းဆောင်ရွက်ပြီးပြည်တွင်းဖူလုံရေးအပြင်ပြည်ပကိုတင်ပို့နိုင်ရေးချမှတ်လှုပ်ဆောင်သွားဖို့လိုအပ်တယ်လို့ပြောပါတယ်လက်ရှိမှာပြည်ပကနေစားအုံးစီတင်သွင်းမှုရှင်းချဖို့စီထွက်သီးနှံနေချာစိုက်ဧကတန်းခွဲတိုးချဲ့စိုက်ပျိုးရေးစီမံကိန်းကိုအကောင်အထည်ဖော်နေပြီးကုန်ကျန်းတွေလုံလောက်စွာရရှိရေးစီကြိတ်ခွဲဆက်တွေအရေးသွေးမြင့်တင်ခြင်းအသစ်တိဆောက်ခြင်းနေဆောင်ရွက်သွားဖို့လိုအပ်တယ်လို့စိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဒုတိယဝန်ကြီးဒေါက်တာအောင်ကြီးကပြောကြားထားပါတယ်ခင်ဗျာ